ပြတ်တန်းနေရတာတော့တော်တော်လေးတော့မပြေလည်ဘူးလည်းမပြောစီဘူးဗျ။မပြေလည်ဘူးဆိုကို့မှာကြည့်တယ်ကို့ကိုအားပေးတဲ့ပေးသက်တွေကို့ဒီကိုမောင်နှမတွေကို့မိတ်ဆွေပေါင်းသင်းတွေဒီယာကြီးကိုကြားနေကျွန်တော်ကသူတို့အပူကို့ပူကသူတို့ပူချီရောက်မှသူကျွန်တော်မပြေလည်ဘူးဘယ်တော့မှမပြောဘူး။ကျွန်တော်လိုင်းပေါ်မှာမကြီးတဲ့မကြီးရဘူး။ဒီနေ့ကျွန်တော်ကဝက်သား၃နဲ့သားလေးကိုမကြီးနစ်လေးနဲ့ပေါ့နော်အချင်းစီပြန်လေးချက်တယ်မနေ့ကကျွန်တော်ငခုစင်းကောကြံတာလေးနည်းနည်းရှိတယ်အဲ့ဒါကိုကျွန်တော်ကရိုးရွယ်လေးခူပြီးတော့ငခုစင်းကောလေးနဲ့ရိုးရွယ်လေးနဲ့ရောကြော်လိုက်အဲဒီနေ့ဒါကျွန်တော်တို့ရဲ့ A to ပူမြထမင်းဝိုင်းလေးပေါ့ဒါကျွန်တော်နဲ့အပူငငယ်လေးကဝါသနာပါတယ်ဗျာကျွန်တော်ဦးလေးတွေပါသေးစီဆိုဒါဟိုစပုံမူးတွေပေါ့ကျွန်တော်အကိုဝင်းခွဲတွေပါတယ်ရောကျွန်တော်ဘီရလေးချက်တာဝါသနာပါတယ်ကျွန်တော်ညီလေးလည်းချက်တာဝါသနာပါတယ်ကျွန်တော်လည်းဝါသနာပါတယ်။အဲကြံလို့ချင်းလည်းတမျိုးတမုံလေးစားကြည့်အောင်ပေါ့ကျွန်တော်အဲ့လိုချက်ချက်ပြီးတော့ကျွန်တော်အဲဝါသနာရပါဘော Facebook ကျွန်တော်အကောင့်လေးမှာအဲ့ဒါကျွန်တော်တင်တင်ပေးတာပေါ့ဟုတ်ကဲ့ကဲအပြင်းပြပေါ့ဗျာအမှုပညာလို့ဒီအခုလိုလောကတာပါနေတဲ့ချိန်လေးမှာကျွန်တော်လည်းအစဉ်ပြေသူလေးဒါလည်းအမှုပညာတစ်ခုလေဟုတ်တယ်မလားနော်ဝါသနာပါအဲ့ဒါကြောင့်ဒီနေ့ရတော့ဒီအကြံတော့ဒီငကုစင်းကိုကျွန်တော်ဒီရိုးရလေးနဲ့ပြန်ရောပြီးကြော်ထားတာပါပဲအဲ့ဒီကူပဲကျန်သားတော့ဝက်သားမနဲ့ကျွန်တော်သွားဝယ်ဝက်သားဟိုတာပေါ့အဲဟုတ်တယ်20သား3400ဘူး3တက်သားသူ1900စီဘူးသူကအဲ့ဒါ20သားဝယ်ပြီးတော့ကျွန်တော်အဲ့ဒါမကြီးနစ်လေးနဲ့ချက်ထားတာအချင်းစီပြန်လေးတနည်းတော့အသုံးသိကတော့အခုချိန်ကတော့ထွေတာရဗျအကုန်လုံးကလည်းရှားပါနေချင်းတခါကြတော့ကျွန်တော်ကရှိတာကျွန်တော်တို့ဇနီးမောင်နဲ့နှစ်ယောက်တည်းဆိုတော့သားသမီးတွေလည်းမရှိဘူးလေသားသမီးတွေကအဝေးမှာဆိုတော့အဲ့တော့ကိုနှစ်ယောက်တည်းဆိုတော့အဆင်ပြေအောင်မဲ့အဲ့လိုပဲချက်စားတာပေါ့တခါကြလို့ချင်းလည်းကျွန်တော်အကြုံကြုံတူစားပြလိုက်တာပဲပြုတ်တွေပဲဆိုတော့ဟင်းမချက်ချင်းပဲပြုတ်တွေပဲဝယ်စားပြလိုက်တယ်ပဲပြုတ်လေးနဲ့နေစားကျွန်တော်လည်းလက်ဖက်နဲ့ထမင်းနဲ့အိမ်မှာရှိတယ်လက်ဖက်လေးနဲ့ထမင်းလေးနဲ့ပစုံကြောက်လေးနဲ့နေပြီးအဲ့လိုစားတာလည်းရှိတယ်ကြဲဥကြော်လေးနဲ့စားတာလည်းရှိတယ်ပေါ့ဒါနဲ့များသောအားဖြင့်ကျွန်တော်ချက်စားပါတယ်ရင်းနေချေတာတည်းကျွန်တော်ချမ်းသာတယ်အိမ်ပိုင်ပါလေတော့မပြုတ်ဘူးငယ်ရွယ်တဲ့ကျင်တော့ဘာမှနားမလဲဘူးသုံးစားတော့ကျွန်တော်အမှုပြသမားတွေကစိတ်ချမ်းသာမှုတစ်ခုနဲ့အလွတ်လုံနေကြတာလေရတယ်ရရရတယ်သုံးနေစားတယ်ဩအခုတို့ဘုံစားကြီးကိုပြစ်လက်ထပြေရောအဲ့မှဒုက္ခပြီးတာလက်ထဲဘာမှမရှိဒါနဲ့အခုလည်းဒီလိုပေါ့ဒါနဲ့ကျွန်တော်တို့ဟိုညီမညာကတော့အဲ့လိုမရှိသူရှိသူပဲအဲ့လိုပဲအေးလူလူပဲအပူတော့ကမခံခြင်းဒါသမင်းတော့မငတ်ဘူးပြကျွန်တော်မှအဲ့လိုပေါ့နော်သမင်းမငတ်ဘူးဆိုတာကျွန်တော်အမျိုးသမီးရလဲသူကခုံလှုပ်တယ်ပေါင်းလို့သူလှုပ်ကျွေးနေတာပေါ့လောလောဆယ်ကျွန်တော်ကစီးဂျူနဲ့အောင်ကျော်ဝီနာလဲခံစားနေရတယ်ဆိုတော့ကျွန်တော်နာနာနေနေပဲလှုပ်တယ်သတိမှန့်ညာနေနေဝါမိသတိမိတာတွေဖြစ်တော့ကျွန်တော်ကအခုနုပညာသိမလို့ဒါပေမဲ့ရမန်ရန်ကကျွန်တော်အပြင်းပြေကျွန်တော်ကတယ်ကျွန်တော်စီးပွားဖြစ်တော့မလုတော့ဘူးဒီနုကျွန်တော်ကအရင်တော့ကလူပညာလုံးမလုတ်ခင်ကကျွန်တော်ဝန်ထမ်းကပရမှာကျွန်တော်မကင်းနဲ့အဲရလိုက်ပြီးတော့ကျွန်တော်ဖေမဆုံးခင်ဖေတို့အမေတို့ကလူပညာမျိုးတွေကိုကျွန်တော်အဖိုးဘွားတွေလေးတက်တက်ရအဲကျွန်တော်ဘွားဇက်ထောင်နဲ့ကျွန်တော်ကြီးတို့ကမိမမင်းသားတက္ကသိုလ်စိန်တို့ကျွန်တော်ကြီးမနေသားတွေကြီးမနေအင်းစိန်လမ်းမှာနေတော့ကျွန်တော်အမေကအငိမ့်မင်းသမီးစိန်ခွက်တော်ဆိုတာကျွန်တော်အမေအမေကကျွန်တော်တသက်သက်သက်ပြပလိုက်တာကျွန်တော်တို့ကမှာစုလို့အမေကသက်သက်ပြပြီးတော့ပြင်စည်းဝိုင်းလောက်ကင်ကျွေးတာပေါ့နော်အဲဘုံငချောက်ရောင်းလို့ငချောက်ဒီပါရောင်းလို့ပဇွန်တော်ဈေးမှာကျွန်တော်တော့ဝင်နေတော့လေပဇွန်တော်ဈေးမှာငချောက်ဆိုင်ဒီပါရှိတယ်ငချင်ပွဲရုံရှိတယ်ကျွန်တော်တို့အမေကအကုန်စုံနဲ့လုံလို့တာအဖေကတော့အမှုပညာလုပ်ပဲဆက်လုပ်တော့ဆက်လုပ်တဲ့ကြာအဖေဇက်ထောင်တဲ့အချိန်မှာလူများငားနေရလို့ရှိလို့ရှင်ဟုတ်ပေါ့ဈေးပူပေးရတယ်သူတို့နာမည်ရသွားလို့ရှိလို့ချင်းဇက်စရာကိုလည်းချို့ချို့တွေကြတော့အဲ့လိုတွေမသိနားမလဲကလန္နာတွေရှိလာတဲ့ခါကျတော့ကိုယ်လည်းမျက်မြင်ကိုတွေ့ဆိုတော့အဲ့ဒါနဲ့ကိုယ်ကငကိုတွေကဝါသနာပါတာတကြံနေဆိုလို့ချင်းကျွန်တော်ထွက်တယ်တကြံတန်ကြအဖွဲတွေမှာအရင်တော့ပစည်းပစက်ပေါ့နော်ကျွန်တော်တော်ဖို့ဝါစုရက်ကွက်မှာနေတော့ပစည်းပစက်မှာကျွန်တော်စပြီးတော့အမှုပညာစင်မင်းပေါ်စရုပ်တာပေါ့နော်အဲ့ဒီချင်းစပြီးတော့အဲ့ဒီကပိုးဝင်သွားတာနောက်ဒါနဲ့ကျွန်တော်ကဝန်ထမ်းလုပ်ပဲလို့ရတဲ့ခါကျတော့အမေကမကြိုက်တော့ဝန်ထမ်းလုပ်ပဲလို့ရဝင်ရလို့လို့နေနေအဖေဇက်တောင်တော့ဝင်ကိုက်နေနာမည်ရလာတော့ဒီလောကမှာပဲအခုလို့ချစ်စမ်းမောင်နာမည်နဲ့အလို့ပြေတော့နာမည်ရင်းရတော့ကြော်ကြော်တော့မှာချစ်စမ်းမောင်ဆိုတာကြော်တကြံလောကပေါ့ကျွန်တော်ဆရာဒယ်ရီကေမုကန်ကြီးမောင်ပေါ့နော်အခုဆုံးမပါပါဘူး
သူပေးခဲ့တဲ့နာမည်ပါတကြံလောကတဲ့အဲ့တော့ကာတွတ်ချစ်စမ်းမောင်နေနာမည်ကြီးနေတဲ့အချိန်မော့ IC ချစ်စမ်းမောင်တော့မဖြစ်သေးဘူးအဲ့ဒါဘယ်လိုမှချက်ဘူးလားအဲ့သူကအားရင်ချက်တယ်သူအားချက်ပါလားအင်းတော့ဘယ်လောက်ရှိပါလဲ20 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 20အိမ်လာတော့ဘယ်လောက်ပြည်တာတသိန်း4တောင်ဒါလည်းဒီမဆိုလူချင်းမရဘူးဒီအင်ရှင်ကလည်းကိုနဲ့ကိုနေတာလည်းကြိုက်တယ်လीအဲ့လိုတန်းတန်းမြန်မြန်ကိုကလည်းတန်းတန်းမြန်မြန်နေတတ်တယ်အဲ့လိုပေါ့အဲ့လိုတတ်တက်ကက်ကလေးနေတတ်တဲ့ခါကျသူတို့တွေလည်းသဘောကြတယ်ကိုကလည်းကိုနေလူအိမ်ငားနေတယ်ဆိုပေမဲ့ကို့အိမ်လူပဲကိုသဘောထားနေတာဆိုတော့အိမ်ငားဘောကလွမြောက်ချင်တာငါလွမြောက်ချင်တာပေါ့ဗျာလွမြောက်ချင်တာလက်ကလက်ကလို့ရှိရင်လက်ကတွေးကိုလုံးပန်းနေတာအဲ့ရာဒီရောမဖြစ်မနေကြာတန်ပြီးစုစုတာသူအရောင်းဝယ်တွေပါလှုပ်တယ်နော်အရောင်းဝယ်လှုပ်တယ်ဒါဒီကြုံကြုံပဲအိမ်ဒီပိုက်လာရှာတယ်ဆိုပွဲငါးတွေပါသူလှုပ်လိုက်အဲအိမ်ငါအိမ်ပေါ့ပြောစိပွဲသားပဲလှုပ်လိုက်တာကြုံနေဟာပဲကြုံနေဟာပေါ့ကောင်းငယ်လှုပ်ဆိုပတ်စံရအကုန်လုံးပါအဲ့မှာကုသိုလ်ကံလေးရတော့မစိုးပါဘူးကောင်းပါအခုဘာညာလေးရောင်းနေတယ်ဆိုလည်းအဲ့လိုပဲရောင်းပေးလိုက်တာပေါ့အဲ့တော့၃စိတ်ရအဲ့လိုဘာညာရလို့မဟုတ်ဘူး။ဩဗရာဘောမျက်စိဗရာသာလေးလေကို့အောက်ကနေပြီးတော့ဝါသနာလေးတင်ပြတာပါ။ဘာညာဘုစားနိုင်လို့တောက်နိုင်လို့ဒါကိုကြွားပါပြီးတင်တာမဟုတ်ဘူးကျွန်တော်။ကျွန်တော်ငကူတဲ့ဝါသနာကျွန်တော်ဟင်းချက်ရောင်းသေးတယ်ဗျာလိုင်းမော။ဝက်သားရိုးရိုးကျွန်တော်ဝက်သားချက်တာပူပိုင်းတယ်။ကျွန်တော်ဝက်သားရိုးရိုးပါလို့ဆိုလို့ကျွန်တော်မှားစားကြတယ်။အောက်ကနေကြအမောက်ကိုမစားပါနဲ့တော့ဘုံကြီးတော့ဘုံကြီးရိုက်တာ။တမုံရိုက်ပြီးပြင်ပြီးအဲ့ဒါကျွန်တော်ကချက်ပြုတ်ပြီးတာနဲ့အဲ့ဒါဇပွဲလေးပေါ့စားခြင်းဇပွဲလေးပြအောင်ပြင်စင်ပြင်စင်ပြီးကျွန်တော်တပ်ပုံရိုက်ရိုက်ပြီးကျွန်တော်လိုင်းမော့တင်လွှင့်အဲ့ပြီးရင်ကျွန်တော်တို့ထမင်းစားရင်မနေ့စားသူအဲ့တနာကြီးကျော်အခုဆိုရင်နှစ်နာရီပြင်နေနော်တနာကြီးကျော်လောက်မှစားတာကျွန်တော်အဲ့လိုစားတော့လေတပကံမယ်တော့ရင်းလုံးကတော့ပြောလို့မရဘူးရင်းလုံးကရင်းလုံးကပြောလို့မရဘူးရင်းလုံးကတော့ပြင်လေတယ်မိသားစီတော့ကအခုကပြည်တယ်တော့အခုပြတ်တန်းနေရတာတော့တော်တော်လေးတော့မပြေလည်ဘူးလည်းမပြောကြည့်ဘူးဗျမပြေလည်ဘူးဆိုကို့မှာကြည့်တယ်ကို့အားပေးတယ်ပေးသက်တယ်ကို့ညီကိုမောင်နှမတွေကို့မိတ်ဆွေပေါင်းသင်းတွေဒီယာကြီးကိုကြားရင်ကျွန်တော်ကသူတို့အပူကို့ပူကသူတို့ပူချီရောက်မှာဆိုကျွန်တော်မပြေလည်ဘူးဘယ်တော့မှမပြောဘူးကျွန်တော်လိုင်းပေါ်မှာမကြီးရဘူးမကြီးရဘူးအခုရှင်တော်တော်တော်များများနော်ဘာတဲ့တော်တော်များများမပြေလေကြတချို့ဆိုထမင်းတော်နမမှန်ကြအောင်တစင်မီပြေကြအောင်တကြီးပိုင်းနေပေါ့နော်အဲ့လူတွေဖြစ်နေကြတာဒုက္ခတွေရောက်အဲ့ဒါကြောင့်ကျွန်တော်လည်းတတ်နိုင်တော့ကျွန်တော်ကပရိုက်တာလည်းလုပ်တယ်လေကျွန်တော်ပြည်သူပေါင်းလူရှင်တော့ပရိုက်တာတင်မှာကျွန်တော်ကလူကြီးအဲ့ကျွန်တော်စနေတနင်္သေးတို့ရှိလို့ချင်းအဲ့ရုံးတရတရသွားပြေးတယ်ကျန်တဲ့ရက်ကျွန်တော်မတော်နဲ့ကျွန်တော်စီးကျူတက်တရလိုက်မှာကျွန်တော်စဖြစ်တဲ့ဒီမှာကျွန်တော်ကစီးကျူရှိမှန်းကျွန်တော်သိတယ်အဲ့တော့ကျွန်တော်ကိုဗစ်သမားတွေတင်နေတာမသေးတာကံကောင်းကြလို့ဒါပေမဲ့ကျွန်တော်တို့ကိုကတော့စိတ်လုတ်ပြီးသွားတာပေါ့နော်ကိုပြန်လာလို့ရှိလို့ချင်းလဲတေချာစီးပြီးပါပြန်စီးရအမြဲတမ်းတိုက်တယ်ကျွန်တော်နောက်ပိုင်းခေတ်မှာကန့်ဝင်ရဘာမှမဖြစ်ဘူးကျွန်တော်မကူတင်းကျိုင်းဆိုမှာပုံနေတာပဲတင်းကျိုင်းမှာအဲ့မှာတည်းတရားကြအောင်ကျွန်တော်တို့ကတော့စိတ်မချမ်းသာတာလဲစိတ်ချမ်းသာအောင်လေအမှုပြန်မှာဆိုတော့ကိုစိတ်ချမ်းသာမှာဖြစ်တာလीပျော်ရွှင်ရတာဆိုတော့ကိုပျော်ရွှင်သလိုပေးသက်ကြီးလဲပျော်ရွှင်နေကြတာပဲအဲ့ဒီအတွက်ကိုကျွန်တော်တို့ဘဝလေးတွေကိုစိတ်ညစ်တာတွေဖယ်ထားပြီးတော့ဒီလိုပဲလောကဓာတ်ကိုဖြစ်လာတဲ့ logan ကိုရင်ဆိုင်ပြီးတော့ပျော်ပျော်ပဲကျွန်တော်ဖြတ်တမ်းပြီးတော့ပျော်ပျော်ပဲသိနေတယ်အဲ့လိုပဲသဘောထားလိုက်တယ်အဲကုံတာပေါ့ဒါဒီဟာလေးကဒါကျွန်တော်တို့ရဲ့ဒါအခုကကျမ်းမာကြီးအတွက်ဆိုပြီးတော့ဒီလက်စွပ်လေးတကွင်းဟာသူစုပြီးလုပ်ပေးထားတာကြီးဒါတော့ကျွန်တော်လုံးဝမရောကျွန်တော်ဒါအရေးကြောင်ဖြစ်လာရင်ကျွန်တော်ကျမ်းမာကြီးမကောင်းတဲ့ခါကျရင်တုံလို့ရအဲ့လိုလေးစုစုပြီးတော့အဲ့လိုလေးဝယ်ထားတာပေါ့စေဘောစေဘောဖြစ်လာခဲ့ရင်ဘုံမညီကောင်မလည်းဒုက္ခမပေးခြင်းဘူးလीသူတို့လေသူတို့အတိုင်းတာလေးတွေနဲ့သူတို့အစီအပြေရပါတယ်စေဘောပေါ့ဘာလို့ကျွန်တော်တို့မှာအဲ့ဒီပေါ့ကျွန်တော်တို့မှာကုသကံတစ်ခုပါတယ်ဗျာရှေးဘောကကုသကံပေါ့နော်ကျွန်တော်တို့ဒုက္ခရောက်မယ်ထင်တယ်ကျွန်တော်တို့ကိုညီမဲ့လူတွေပေါ်ပေါ်လာတယ်ပေါ့နော်အဲ့ဒါကြောင့်အဲ့လိုလေးတွေကျွန်တော်အခုစေဘောဆိုကျွန်တော်အခုစီးကျူစေးတွေဆိုသုံးကျင်သုံးကျင်တော့ကျွန်တော်ဒါနဲ့အခုစေးတွေတက်တဲ့ခါကျတော့
ကျွန်တော်အခုဗမာစီးပြောင်းတော့နေဗမာစီးလေးနဲ့နည်းနည်းပြန်တိတ်ပေါ့အောင်ကျော်စီးတော့ရတယ်ကျွန်တော်အဲ့စီးကျူစီးတော့ရတယ်အဲ့ဒါတော့ပုံမှန်တော့တယ်ဘယ်ဖြစ်ကျွန်တော်ကကျမ်းမိုင်မကောင်းနဲ့မြာ तू ကမပြစ်ဘူးတော့တနည်းဘယ်လောက်ပါလဲတနည်းပဲကွာတနည်းကြောက်ပါတနည်းဆွန်းဆွန်းပေါ့အဲ့လောက်ပါโอเคป่ะเปียอยู่ป่ะเนาะ